ရကန်းစဉ်မူလေကြိုးစားအခါခါရဲ့
မြစ်တာမူမီမကတဲ့မျောခွရတာရှိကွယ်တသက်ပံချစ်ကြည့်ဖို့ရွယ်ကျင်သက်နံမောက်ချေဦးရဲ့ကွယ်တနေ့တော့အခါဝဲနေကောင်းရတာရွေလို့မောင်ကြီးကရကန်းခတ်သမားကွယ်တိုင်းငယ်နဲ့လူမငယ်အလှရဲ့နှစ်ဦးသားပူဇာလူများမင်္ဂလာခမ်းမကွယ်ရှင်မျိုးမျိုးနဲ့အောင်မြေပန်းနေလမ်း